အားလုံးပဲမင်္ဂလာပါသတင်းကြွအခါသမယမှာအားလုံးစိတ်ကျန်းမာခြင်းကိုယ်ချမ်းသာခြင်းတို့နဲ့ပြည့်စုံကြပါစေရှေ့မှာမြင်တွေ့ခဲ့ရတဲ့ motion graphic လေးကတော့သတင်းကြွကြီးဆိုတဲ့စာတန်းလေးပေါ့နော်အဲ့ဒီစာတန်းလေးကမီးပန်းဖောက်တာနဲ့အတူပေါ်လာတဲ့ motion graphic လေးကိုမှနောက်ခံကကျွန်တော်တို့ရဲ့မြန်မာရှင်ကျေးမှုမန္တလေးနန်းတော်နောက်ခံနဲ့ပေါ့နော်ဒါလေးကိုလုပ်ပြပေးထားတာဖန်တီးထားတာလေးဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့ Adobe After Effects software ထဲမှာဘယ်လိုမျိုးဖန်တီးရမလဲဘယ်လိုမျိုးလုပ်ရမလဲဆိုတာလေးကိုဒီနေ့ဗီဒီယိုမှာရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီသတင်းကြွပြီဆိုတဲ့စာတန်းလေးမီးပန်းလေးဖောက်ပြီးတော့ပေါ်လာတဲ့ပုံစံမျိုးလေး motion graphic လေးကိုဘယ်လိုလုပ်ရမလဲဆိုတာကိုလေ့လာဖို့အတွက်ကျွန်တော်နဲ့အတူတူ Adobe After Effects software တွေကိုဝင်ရောက်ပြီးတော့လေ့လာကြည့်ကြရအောင်။အဲ့တော့အရင်ဆုံးတော့ဘာလုပ်မလဲဆိုရင် solid လေးတစ်ခုရင်ယူလိုက်မယ် Control Y ပေါ့နော်။သူအမဲအတိုင်းပဲထားမယ် Okay နေလိုက်မယ်။ပြီးအဲ့ဒီ solid ထဲကိုမှလက်မှတ်ထားတဲ့အနေထားတိုင်းပဲ effect ထဲမှာနော် simulation တွေက CC particle wall ဆိုတာလေးကိုကျွန်တော်ယူလိုက်မယ်။ပြည့်သဘောတရားပါလဲဆိုတော့ကျွန်တော် particle လေးတွေကိုဖန်တီးတဲ့နေရာပေါ့နော်။အဲ့မှာကျွန်တော်တို့ခုလိုမျိုးကြည့်လိုက်မယ်ဆိုရင်ဒီလိုမြင်ရမယ်။ပြီးအဲ့မှာကျွန်တော်တို့ကဒါသူရဲ့ grid line လေးတွေညလောဆယ်မလို့ဆိုတာလေးကျွန်တော်ပိတ်ထားလို့ရပါတယ်။နော်ဒါလေးတွေကျွန်တော်မလို့တဲ့ဟာလေးတွေကိုပိတ်ထားလို့ရတယ်ပေါ့။မျက်စိရှုံးမှာဆိုရင်ထည့်ထားတဲ့ပြဿနာတော့မရှိပါဘူး။ပြီးတော့ညဘာလုပ်မလဲဆိုတော့သူ့ကိုအကြည့်ကြည့်မှဆိုတော့အခုလိုမျိုးလို့ particle လေးတွေက emission ထုတ်လွှတ်နေတယ်တော့ဒီအလဲကောင်ဒီနားကနေပေါ့သူ့ကိုထုတ်လွှတ်နေအောင်တွေ့ရလိမ့်မယ်။အားဒီကြောင့်ဘာလုပ်မလဲဆိုတော့သူရဲ့ base rate လေးပေါ့နော်ညာလေးကိုကျွန်တော်မျက်စိနောက်လို့ခဏပိတ်ထားလိုက်မယ်။သူရဲ့ base rate ကကျွန်တော်ဆက်စချင်းမှာသူ့ကို0ထားလိုက်မယ်။0ထားရင်သူ base rate ကမရှိတော့ဘူး play လည်းဘာမှမထုတ်လွှတ်တော့ဘူးနော်။ဆက်စချင်းမှာ0ထားပြီးတော့မှဆက်စချင်းမှာကျွန်တော်0နဲ့ base rate ကို key frame ပေးလိုက်မယ်။ပြီးတော့ရင်နောက်ထပ်10 frame 10 frame မှာကျတော့3လေးရိုက်လိုက်မယ်ဆိုရင်key frame ဝင်သွားပြီပေါ့နော်။တော့ဒီမှာကျွန်တော်ဘာမှမမြင်ရဘူးဆိုတော့ဒီမှာတော့ဝင်သွားပြီ။ဒါလို့ key frame လေးတွေကိုမြင်နေတယ်ဆိုရင် keyboard ကနေ shortcut က U နှိပ်လိုက်ပါ။ဒါဆိုရင်ကိုယ့်ရဲ့ layer အောက်မှာပေးထားတဲ့ key frame နဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကျွန်တော်ပေါ်လာမှာဖြစ်ပါတယ်။ဒီမှာတော့ကျွန်တော် CC particle wall အောက်က base rate တစ်ခုလေးကိုပဲ key frame ပေးရတဲ့အတွက်ကြောင့်မလို့ဒီ base rate ကိုပဲမြင်ရမှာပေါ့နော်။ဒါကတော့ခုလိုမျိုးလေးဖြစ်သွားပြီပေါ့နော်။ဒါလေးကကျွန်တော်ဒီကတောက်လျှောက်ကြီးကျွန်တော်မထုတ်လို့စေချင်ဘူးပေါ့နော်။အဲ့တော့နောက်ထပ်3 frame လောက်အကွာမှာနော်3 frame လောက်ကွာမှာကျတော့သူ့ကိုပြန်ပြီးတော့ရက်သွားစေချင်တယ်အဲ့တော့ဒီကနေရိုက်ထည့်လဲရတယ်နော်ဒီမှာဆက်ပြန်ပြီးတော့သူ့ရဲ့ effect control အောက်ကသွားရိုက်လဲရတယ်အဲ့မှာ0ပြန်ရိုက်လိုက်ပါတော့အဲ့ဒါ key frame 3ခုပေါ့နော်စသချင်းမှာ0ပြီးရင်7 frame ကွာမှာ3ဖြစ်သွားမယ်ပြီးရင်နောက်ထပ်73 frame နော်အဲ့မှာကျတော့0ပြန်ဖြစ်သွားမယ်ပေါ့နော်ကြည့်လိုက်မယ်ဆိုရင်အခုမျိုးလေးရသွားတာတွေ့ရလိမ့်မယ်ကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုတော့မီးပန်းဖောက်သလိုမျိုးလေးလုပ်ချင်တာပေါ့နော်မီးပန်းဖောက်သလိုမျိုးလေးလုပ်ချင်တာဆိုတော့သူကအောက်ကိုတအားများတယ်ကြာနေပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ physics ထဲမှာ gravity လို့ခေါ်တဲ့ကမ္ဘာဆွဲအားကြောင့်ပေါ့နော် gravity ရဲ့ tempo က loss 0.5 ဖြစ်နေတာကိုကျွန်တော် short လိုက်ပြီပေါ့နော်0.2 လောက်ထားကြည့်လိုက်ပေါ့နော်ဒါဆိုတော့ကျွန်တော်မီးပန်းနဲ့နည်းနည်းပိုတူသွားရင်ဒါပေမဲ့သူက gravity ကလုံးမရှိလို့လည်းမရဘူး။ဘာလို့လဲဆိုတော့သူကကမ္ဘာဆွဲအားရအချိန်ကုန်သွားရင်သူကအောက်ကိုကျသွားမယ်သဘောတရားရှိတဲ့နေတာပေါ့နော်။အဲဒါကြောင့်မို့သူကကမ္ဘာဆွဲအားလေးတော့နည်းနည်းပို့ပြီးတော့မီးပန်းနဲ့ပို့တူအောင်0.1 လောက်ပဲထားလိုက်ရအောင်။ Okay ဒါဆိုတော့အဲ့မှာကျွန်တော်ဘာတစ်ခုထပ်ပြီးတော့စဉ်းစားကြည့်မလဲဆိုတော့မီးပန်းရဲ့သဘောတရားရသူကပောက်ကွဲပြီးသွားရင်တော့ဖြည်းဖြည်းချင်းလေးသွားရမယ်ပေါ့နော်အချိန်လေးကသူပြန့်နှံ့နေတဲ့ဟာအချိန်လေးကသူလေးသွားရမယ်ပေါက်တဲ့အချိန်မှာပဲသူအချိန်ပြင်းပြင်းနဲ့ပေါက်တယ်ပြီးသွားရင်သူကနည်းနည်းလေးလေးပြီးတော့နှေးသွားတဲ့အချိန်လေးရှိတယ်လေအဲဒါကြောင့်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ resistant နော် resistant လေးကိုတင်ကြည့်လိုက်မယ် resistant နဲ့ဘယ်လောက်ထိတင်လဲ3လောက်ထိတင်ကြည့်လိုက်မယ်နော်အခုလိုမျိုးလေးဖြစ်သွားတော့နော်အဲ့မှာဘာတစ်ခုရှိလဲဆိုတော့ပြီးသွားရင်သူကချက်ချင်းပျောက်တာမြန်နေတယ်ပေါ့ပျောက်တာမြန်နေတယ်ဆိုတော့အဲ့ဒါလေးကကျွန်တော်ကဘာနဲ့ဆိုင်လဲဆိုတော့ဒီက longevity ဆိုတာနဲ့ဆိုင်တယ်နော်သူရဲ့အချိန်က1စက္ကန့်အကွာပဲသူက1စက္ကန့်အချိန်ပဲပေးထားတယ်သူရဲ့တက်တန်းကိုပြောရမယ်ဆိုရင်ဒီ emitter ထုတ်လွှတ်မှုဒီ particle လေးတွေကိုထုတ်လွှတ်မှုရဲ့တက်တန်းက1စက္ကန့်ဆိုတဲ့အကြာမှာသူကပျောက်ကွယ်သွားအောင်ဆိုတဲ့ဟာမျိုးဖြစ်နေတယ်နော်အဲ့တော့ကျွန်တော်အဲ့လေးနဲ့တင်ကြည့်လိုက်ပေါ့ 1.8 လောက်ပဲထားလိုက်မယ်ဒီက velocity လေးကိုကျွန်တော်နည်းနည်းမြင့်ကြည့်လိုက်အောင်
Rosary ကိုမြင်လိုက်မယ်ဆိုတော့အခုမျိုးလေးရတယ်ပေါ့နော်။ဒါဆိုတော့မီးပန်းလေးနဲ့တော့နည်းနည်း revision တူသွားပြီပေါ့နော်။အဲ့တော့ကျွန်တော်တို့ဒီမှာဘာလုပ်မလဲဆိုတော့အခါစာရိုက်တော့မယ်။ဆိုတော့ new ကနေပဲ text ဆိုတာလေးကိုခေါ်လိုက်မယ်ပေါ့နော်။ text မှာကျွန်တော်ဘာရွေးမလဲဆိုတော့မြန်မာစာ font နဲ့မှာကျွန်တော် w@hot43 လို့ကျွန်တော်ရွေးလိုက်မယ်။ပြီးတော့ကျွန်တော်ကသူရဲ့ fill color ကိုကျွန်တော်ဘာလုပ်မလဲဆိုတော့အဝါရောင်လေးကျွန်တော်ရွေးလိုက်မယ်ပေါ့နော်ကျွန်တော်သူ့ရဲ့ site ကိုကျွန်တော်ဘယ်လောက်ထားမလဲကွာကိုပြင်လို့ရအောင်နော်200လောက်ပဲထားလိုက်မယ်ပြီးတော့သူ့ရဲ့ particle ရဲ့ color လေးမှာကျွန်တော်သူ့ရဲ့အဝါရောင်လေးပဲထားလိုက်မယ်နော်ဒါ bit color နဲ့ dot color နှစ်မျိုးရှိတယ် bit color ဆိုဆက်စချင်းဖြစ်တည်လာမဲ့ color အဝါရောင် dot color ဆိုပျောက်ခန်းဒီမှာသူအနီရောင်ပုံစံဖြစ်သွားတယ်ပေါ့နော်အသေးသွားတဲ့ခါကျမှသိတော့ဒါအနီရောင်လေးတွေဖြစ်သွားတယ်ပေါ့နော်အဲ့ဒီသဘောတရားပါဒီကနေ့သူ့ကိုဘာလုပ်ချင်တာလဲဆိုတော့ဒီဘန်းရဲ့ emission နေရာ position ကိုရွှေ့လို့ရပါဘူးရွှေ့မယ်ဆိုရင်ဒီဟာလေးကို select မှတ်လိုက်မှတ်ပြီးသွားရင်အခုမျိုးလေးနေရာရွှေ့လို့လည်းရတယ်ပြီးအဲ့ဆိုဒီစလုံးကိုကျွန်တော်ကဒီအလဲကောင်ကနေစပြီးပို့ထားမယ်ပေါ့ဒီမှာကျွန်တော်ကြီးလာမယ်ပေါ့ဒီပြင်းနဲ့ကြီးလာမယ်ဆိုတော့အဲ့မှာကျွန်တော်တို့ key frame ပေးမယ်ကျွန်တော် scale လေးခေါ်လိုက်မယ်ကျွန်တော်တခုရှိတာကျွန်တော်အခုချိန်မှာကျွန်တော် scale လုပ်မယ် scale ကြီးလေးလုပ်မယ်ဆိုရင်သူ့ရဲ့ anchor point ကကျွန်တော်သူအောက်မှာသူက default setting တွေကသွားရှိနေကျွန်တော်ကပြုမဟုတ်ဆိုအလဲကောင်ကနေဒီလိုညီမျှကြီးလာတာမျိုးဖြစ်နေဆိုတော့ကျွန်တော် anchor point လေးကိုကျွန်တော်နေရာရွှေ့မယ်ဘာလုပ်မလဲဆိုတော့သူ့ရဲ့ transform နေရာမှာcenter anchor point and layer ဆိုတာလေးရွေးလိုက်မယ်ဒါဆိုတော့အလဲကောင်ရောက်သွားတာပေါ့သူအလဲကောင်လေးကိုနေရာလေးတခြားလေးပြန်ချလိုက်မယ် okay အဲ့တော့ကျွန်တော်သူ့ကို position scale ပေါ့နော် scale လေးကို keyframe ပေးမယ်ဒါလုံးလုံးပျောက်နေရမယ်ဆိုတော့0ပဲထားလိုက် okay ကြည့်လိုက်မယ်ဆိုရင်အခုလိုမျိုးလေးကြီးလာတာမျိုးကိုကျွန်တော်လုပ်မှာပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ1 second လောက်ထိကျွန်တော်ကြီးနေမယ်ပေါ့တဘောအဲ့ဒါဆိုရင်တော့1 second အကြာလေးတော့ကြီးနေမယ်အဲ့တော့သူ့ကိုဘာလုပ်မလဲဆိုတော့သူ့ကိုကျွန်တော်ဟိုပေးမယ် speed graph လေးနဲ့ကျွန်တော်နည်းနည်းကစားပြီးဖို့လုပ်မယ်စစချင်းမှာသူအရှိန်နဲ့မီးပန်းရဲ့အရှိန်တိုင်းအရှိန်ပြင်းပြင်းနဲ့သူကကြီးထွားလာပြီးမှအပိုင်းညမှာဖြည်းဖြည်းချင်းပြန်အရှိန်တက်သွားမယ်ဟာမျိုးလုပ်မှာပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ speed graph လေးကိုယူလိုက်မယ်နော် speed graph လေးနဲ့တော့အရှိန်ထိန်းမယ်ပေါ့အခုမျိုးလေးစစချင်းမှာသူအရှိန်နဲ့မီးပန်းပေါက်တဲ့အရှိန်တိုင်းမြန်စတန်ကြီးလာပြီးတော့ကွာကို secret ကိုရှင်းစင်ပြေပြီဆိုရင်တော့ကျွန်တော်ရပြီပေါ့နော် okay เนาะအဲ့ဒါကိုပဲကျွန်တော်အခြေပြုပြီးတော့တခြားသောဟာတွေကိုလည်းနောက်ထပ်စလုံးလေးတွေတော့ကျွန်တော်ဖန်တီးကြည့်အောင်သူ့ကိုပဲကျွန်တော်တို့က copy ကူးလိုက်မယ်သူ့ပေါ်မှာပဲအခြေပြုပြီးတော့မှတခြားသောပြင်ပြောင်းလဲမှုတွေလုပ်မယ်ဆိုတော့ပေါ့နော်အဲ့တော့သူတို့နှစ်ခုကိုပဲကျွန်တော် select မှတ်မယ်ပြီးရင် control D နဲ့ကျွန်တော်က duplicate ပွားလိုက်မယ်ပြီးသွားရင်တစုတည်းဖြစ်အောင်လို့ကျွန်တော်အပေါ်လေးကို control order up arrow လေးနဲ့တင်လိုက်မယ်ပေါ့နော်1 second အကြာမှာနောက်ထပ်စလုံးတစ်လုံးပေါ်လာမယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီ1 second ရောက်တဲ့အချိန်ကိုပါပြီးတော့ဒီနှစ်ခု select မှတ်ထားတဲ့အချိန်မှာဒီက bracket လေးနဲ့တွန်းလိုက်မယ်ပေါ့နော်ဒါဆိုရင်လိုလေးနောက်တစ်လုံးပေါ်လာလိမ့်မယ် okay အဲ့တော့ကျွန်တော်စလုံးကျွန်တော်အရင်ဆုံးစလုံးကို select မှတ်လိုက်မယ်အဲ့စလုံးလေးကိုကျွန်တော်နေရာရွှေ့မယ်ဒီဘက်ကူပါဒါဒီတင်းကျွတ်ဆိုတော့ကျွန်တော်တင်းဆိုပြီးတော့ရေးမယ်ပေါ့နော်ဒီတော့ဒါတင်းဖြစ်သွားပြီသူအောက်မှာရှိမဲ့မီးပန်းရဲ့ position လေးကိုကျွန်တော် select မှတ်ပြီးတော့ဒီလိုလေးရွှေ့လိုက်မယ်ပေါ့နော်ပြီးရင်သူ့ရဲ့ text ရဲ့ color လေးကိုခရမ်းရောင်လေးလုပ်လိုက်မယ်ပေါ့နော်အဲ့တော့သူ့ရဲ့မီးပန်းကလည်းခရမ်းရောင်မီးပန်းလေးဖြစ်ရမှာပေါ့တော့ physics ထဲမှာသွားပြီးတော့ဒီလိုပဲခရမ်းရောင်လေးသွားရွေးလိုက်ပေါ့နော်မီးပန်းလေးကခရမ်းရောင်ဖြစ်သွားပြီအဲ့တော့ position နည်းနည်းလေးလွဲနေရလေးကွာကိုပြုပြင်ပေါ့နော်ကွာကိုဒါအဆင်ပြေလို့ပြုပြင်လိုက်ပါအဲ့တော့နောက်ထပ်သတင်းကျွတ်ပြီဆိုတော့အဲ့နောက်နှလုံးလည်းအဲ့သဘောတရားတိုင်းပါပဲအဲ့တော့ဒီကောင်2 second မှာသွားထားမယ်ဒီလိုနှစ်ခုကို duplicate ပွားလိုက်မယ်ပြီးရင် control shift order up arrow လေးနဲ့ပြီးရင် bracket လေးနဲ့တွန်းမယ်ပေါ့နော်
အဲ့လိုပဲပြီးရင်သူညစလုံးလေးကိုသူ့ရဲ့စာအုပ်နေရာရွှေ့မယ်ပြီးရင်ကျွတ်ဆိုတဲ့စလုံးလေးကိုရေးမယ်ပေါ့နော်โอเคပြီးတော့ညသူ့ကို color နောက်ထပ်တစ်ရောင်ပြောင်းလေးခါတော့သူ့ကိုစိမ်းအောင်တောက်ကလေးညထားလိုက်မယ်ဒါပြီးသွားရင်သူ့ရဲ့မီးပန်းကိုညခုနလိုပဲညထပ်ပြီးတော့နေရာရွှေ့ကြည့်အောင်မယ်ဒါနေရာလေးကတော့ကွာကိုကိုက်အောင်လို့ချိန်ပြရမယ်ပေါ့နော်ဒါ producer တွေကသူ့ရဲ့ position လေးတွေနဲ့ချိန်ပြီးတော့ရွှေ့လို့ရတယ်နော်ပြီးတော့ည color လေးကိုသွားပြီးတော့သူ့ကိုလည်းအစိမ်းအောင်လေးသွားပြောင်းလိုက်ပေါ့ပြီးတော့နောက်ထပ်3စက္ကန့်အရောက်မှာနောက်တစ်မျိုးပေါ့နော်နောက်တစ်ရောင်ပေါ့ control D ပြီးရင် control order up arrow ပြီးရင် bracket လေးနဲ့တွန်းလိုက်မယ်ဒါ3စက္ကန့်မှာနောက်ထပ်တစ်လုံးနော်အဲ့ဒါကိုရတာသူရဲ့စာလေးကိုနော်နေရာတစ်နေရာကိုရွှေ့လိုက်မယ်ဒီမှာရေးရမယ်ပြည်ဆိုတာလေးကိုရေးမယ်ပေါ့နော်အဲ့သူရောပြီးရင်နောက်ထပ် color တစ်ခုဟောဒီကပြာရောင်လေးပေါ့နော်ပြာရောင်လေးလုပ်လိုက်မယ်ပြီး okay ပေါ့ပြန်သူ့အဲ့လိုပဲခုနသူ့ရဲ့အောက်ကရှိရမယ်မီးပန်းကိုနေရာရွှေ့မယ်ပေါ့နော်โอเคသူ့ကိုလည်းကျွန်တော် color လေးသွားချိန်ပြီးလိုက်မယ်နော် color ပြာရောင်နဲ့လိုက်အောင်ပြာရောင် color လေးတစ်ခုသွားချိန်ပြီးလိုက်မယ်โอเคဒါကျွန်တော်စာတန်းလေးရပြင်မျိုးလေးရပြီပေါ့နော်လေးကြည့်မယ်ဆိုရင်စလုံးပေါ်လာတဲ့အချိန်မှာမီးပန်းလေးတွေနဲ့ပေါက်လာတဲ့နဲ့စလုံးကပေါ်လာတယ်ဆိုတော့ animation လေးကိုရလာပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်ကမလုပ်မလဲဆိုတော့ဒီမန္တလေးပုံလေးကို background ထည့်လိုက်မယ်ပေါ့နော် site ကြီးနေတယ် site ကြီးနေတဲ့သူကမလုပ်မလဲဆိုတော့ fit လုပ်လိုက်မယ်နော် control order F ဆိုရ fit to com လုပ်လိုက်မယ်နော်ဆိုရင်ခုလိုမျိုးလေးဖြစ်သွားပြီပေါ့နော်ခုလိုမျိုးကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးလေးမြင်ရမှာပေါ့နော်ပြီးတော့ညသူ့ကိုဘာလုပ်မလဲဆိုတော့သူ့ကိုကျွန်တော်တို့ကအပေါ်လေးမှာနေရာရှိမယ်လို့ဆိုအကုန်လုံးကိုစုပြုံပြီးတော့ select မှတ်လိုက်ပြီးတော့မှအောက်ကသူ့ရဲ့ Mandalay background ပဲခြံထားပြီးတော့တဏှာလေးညော select မှတ်ပြီးရင်ဘာလုပ်ရမလဲဆိုတော့ pre-compose ဆိုတာလေးရှိပါ pre-compose ဆိုတာ control shift C ပေါ့ shortcut ကသူ့ဒီမှာဒီကနေ pre-compose ဆိုပြီးလုပ်လိုက်မယ်နောက်သူ့ right click ကနေပြီးမှ pre-compose ဆိုပြီးတော့သွားရွေးလဲရတယ် shortcut နဲ့မှတ်ထားတာတော့အကောင်းဆုံးပါပဲ control shift C ဖြစ်ပါတယ်ရွေးလိုက်မယ်ဆိုရင်ဒီလိုမျိုးလေးပေါ်လာလိမ့်မယ်နော်အမှကွာကိုနာမည်ပေးလိုက်ပါနော် firework ပေါ့ firework ဆိုပြီးတော့နာမည်ပေးလိုက်ပြီးတော့ okay နေလိုက်မယ်ခုန layer တွေအများကြီးကနေတစ်ခုတည်းဖြစ်သွားတယ်ပေါ့နော်ဒါပေမဲ့လုံးလုံးပျောက်သွားတာဆိုတော့ပျောက်သွားတာမဟုတ်ပါဘူးသူထဲမှာတော့ double click နဲ့နှိပ်လိုက်မယ်ဆိုရင်တော့ firework ဆိုတဲ့ composition လေးပေါ်လာမယ်အဲ့ထဲမှာခုနနော်လုပ်ထားတဲ့ layer အတိုင်းပြန်ပေါ်လာလိမ့်မယ်ပေါ့နော်အဲ့ရနေကျွန်တော်တို့ခုနမူရင်း post ကိုမူရင်း composition ကိုပြန်သွားခြင်းနဲ့ဆိုရင်ဒီဘက်မှာမြင်နေရရင်တော့ရပါတကယ်လို့အောက်မှာ composition တွေဒါများလို့ဘယ်နာမှမသိတော့ဘူးရှုပ်နေမယ်ဆိုတော့ဒီကနေဒါမူရင်း composition ကိုပြောင်းလို့ရတယ်ပေါ့နော်အဲ့တော့သူ့နေရာလေး position လေးရွှေ့ကြည့်လိုက်မယ်position လေးရွှေ့ပြီးတော့ဒါလောက်မှာထားမလဲပေါ့နော်မီးပန်းရဲ့ effect လေးတွေကဒီအောက်ထိရောက်မလာသေးဘူးဒါဆိုသူကရေဖြစ်နေတာပေါ့ရေဖြစ်တဲ့အတွက်ကြောင့်မို့ဒီအထိမှာပဲသူကကုံဆုံးတင်တယ်ပေါ့နော်ဒါကြောင့်ခုနက rectangle 2လေးနဲ့ဒီလိုညတော့အုပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီ mask က shape ကအပြင်ဘူးတော့ခုနဒီ composition ဒီ layer မှာရှိတဲ့ပုံရိပ်တွေကဖတ်ပေါ်မလာတော့ဘူးเนาะဒီမှာတွေသွားအဆုံးသတ်သွားတာကိုတွေ့ရတယ်ပေါ့เนาะဒီသူလောက်စားတကယ် mask မရှိဘူးဆိုရင်တော့ပြင်လို့ပါထွက်နေတာကိုတွေ့ရတယ်เนาะဟိုအဲ့ဒါလေးကျွန်တော်ဒီတိုင်းလေးထားလိုက်မယ်ပြီးသွားရင်ဒါပေမဲ့ပိုပြီးသဘာဝကျအောင်ဒီရေမှာရောင်ပြန် reflection ဟတ်အောင်လို့ကျွန်တော်ထပ်သူကို duplicate ထပ်ပွားလိုက်မယ်ပွားပြီးသွားရင် right click ခရပဲဖြစ်ဖြစ် right click ထဲမှာကျွန်တော် transform နဲ့ vertical flip ဆိုပြီးလုပ်လိုက်မယ် flip vertical လုပ်လိုက်မယ်ပြီးတော့သူ့ကိုထပ်ပြီးတော့နေရာရွှေ့မယ်ပေါ့နော်နေရာရွှေ့မယ်ဆိုအောက်ဘက်ကိုကျွန်တော်နေရာရွှေ့မယ်โอเคပေါ့နော်ခုမျိုးလေးနေရာရွှေ့လိုက်မယ်ဒါဆိုတော့ reflection လေးပါကျွန်တော်မြင်ရပြီနော် reflection ကတော့သူအပေါ်ကဟာတော့ကြည်လင်လို့တော့မကောင်းဘူးနော်သူရေမှာအရိပ်ထင်တဲ့ဟာမျိုးဆိုတော့သူ့ကိုကျွန်တော်မလုပ်ရမလဲဆိုတော့ဗလားလေးနည်းနည်းပေးထားတာကောင်းမှာပေါ့နော်ဘယ်ဗလားနဲ့အဆင်ပြေမလဲဟိုကလောလောဆယ်ဒီမှာဆိုရင်
first blood legacy ဆိုတဲ့ဟာလေးကိုကျွန်တော်ရွေးပြီးတော့မှသူ blood တန်ဖိုးလေးမြင့်လိုက်ပါတော့18လောက်ထားလိုက်အဲဝါဝါတယ်အဲ့တော့ horizontal တစ်ခုပဲကျွန်တော်ထားလိုက်အခုလိုမျိုးတဲ့အပေါ်ဟာလောက်မကြည့်တော့ဘူးနော်โอเคဒီသဘောတရားအတိုင်းလေးပါပဲနော်ဒါကတော့ဒီ particle ရဲ့ဒီ particle ရဲ့အခြေခံ particle သဘောတရားလေးတွေနဲ့ပဲဒီကအလုပ်ပြသွားတာဖြစ်ပါတယ်โอเคအခုဆိုရင် Adobe After Effects software နဲ့ခုနလိုမီးပန်းလေးတွေဘယ်လိုဖောက်ရလဲစလုံးလေးတွေကိုဘယ်လိုမျိုးပေါ်အောင်လုပ်ရလဲဆိုတာကိုအားလုံးနားလည်သဘောပေါက်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီ lesson လေးကတော့ခုမှ After Effects ကိုစတင်ပြီးတော့လေ့လာမယ့်သူတွေအတွက်တော့အနည်းငယ်အခက်အခဲတော့ရှိကောင်းရှိနိုင်ပါလိမ့်မယ်ဒါပေမဲ့ဒီ particle ရဲ့သဘောတရားတွေမှာအခြေခံအကျဆုံးလွယ်ကူဆုံးနည်းလေးတွေနဲ့အသုံးပြုပြီးတော့ပြောပြပေးသွားတာတော့ဖြစ်ပါတယ်ပေါ့နော်အဲ့တော့နားမလည်တာရှိလို့ပဲဖြစ်စေမရှင်းလင်းတာရှိလို့ပဲဖြစ်စေဒီ video ရဲ့အောက်က comment လေးတွေမှာရေးပေးခဲ့ဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်။ Okay အဲ့တော့ဒီနေ့ video တော့လောက်နေပဲအဆုံးသတ်လိုက်ကြရအောင်။နောက်လာမယ့် video တွေကြရင်တော့ထပ်မံပြီးတော့စုံတွေ့ကြမယ်နော်။ Okay